မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့နန်းဖက်ကအပါဝင်ရှမ်းမြောက်တွင်ထိ ंछ ုံနေမြေများ၌အုံချုပ်ရေးရန်နေရာစတင်ဖော်ဆောင်ဟု KIO KIA အသိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကချင်လွတ်လပ်ရေးဖွဲ့ KIO ကချင်လွတ်လပ်ရေးဖွဲ့တပ်မတော် KIO KIA ထိ ंछ ုံထားတဲ့ရှမ်းမြောက်ဒေသရှိကုတ်ခိုင်မုံမော်နန်းဟိုင်းဒေသများမှာ KIO ၏အုပ်ချုပ်ရေးရန်နေရာစတင်ဖော်ဆောင်နေပြီဖြစ်ကြောင်း KIO KIA သတင်းပြန်ကြားရေးဌာနကယမန်နေ့ဇွန်လ5ရက်မှာဖော်ပြပါဗျ KIA ကစစ်ကောင်စီတပ်များတိုက်ခိုက်သိမ်းပိုက်ထားတဲ့ကုတ်ခိုင်မြို့နယ်နန်းဖက်ကဒေသမန်တုံမြို့နယ်နန်းဟိုင်းဒေသနန်းမတူမြို့နယ်မုံကိုဒေသတို့ကိုဦးစားပေးအနေဖြင့်အုပ်ချုပ်ရေးဖော်ဆောင်မည်ဟုဆိုပါတယ် KIO တောင်ပိုင်းတိုင်းကော်မတီအထွေထွေမှုက KIO အနေဖြင့်နန်းဖက်ကမုံမော်နန်းဖက်ကနန်းဟိုင်းကြေးရွာများမှာအုပ်ချုပ်ရေးရုံးရဲစခန်းလူဝင်မှုကြီးကြပ်ရေးရုံးစီပင်ရုံးနဲ့တခြားလူအသည့်ရုံးများဖွင့်လှစ်ကမြို့အင်္ဂါရပ်ဖြင့်ညီညွတ်အောင်အကောင့်ထည့်ဖော်သွားမည်ဟုပြောကြားခဲ့ပါတယ်အင်ဂျင်များတဲ့ရွာတွေကိုတော့မြို့ဖြစ်တက်မဲ့ပြီးလက်တွေအုပ်ချုပ်နေပြီဖြစ်တဲ့ပြည်သူတွေရဲ့လုံခြုံရေးအတွက်လည်းရဲစခန်းကိုအုပ်ချုပ်ရေးရှုံးနဲ့လက်တွဲပြီးဖြစ်တဲ့ဟုကော်မတီအထွေထွေမှုကပြောပါရယ်အင်အားစု2000ကျော်ဒေသခံ1000ကျော်ရှိသည့်နန်းဖက်ကမြို့ကိုဒေသခံကချင်ရှမ်းပလောင်တရုတ်စသည့်ဒေသခံရမီရဖများနဲ့ဖွဲ့စည်းထားသည့်ကော်မတီကအုပ်ချုပ်ရေးတာဝန်ယူနေပြီဖြစ်ကြောင်းလည်းအသိပေးပါရယ်နန်းဖက်ကကြေးရွာကို KIA ကယခုနှစ်ဇန်နဝါရီမှာသိမ်းပိုက်ခဲ့ရာစခန်းသိမ်းပြီးနောက်3လအတွင်းကြေးရွာနေရှမ်းပလောင်တရုတ်ယာယီအုပ်ချုပ်ရေးကော်မတီအဖွဲ့ဝင်17ဦးဖြင့်ယာယီအုပ်ချုပ်ခဲ့ခြင်းဖြစ်သည်ဟုဆိုပါတယ်ထို့သောသုံးလပြည့်ပြီးနောက် KIA အစိုးရမှဂျားကာလာကြေးရွာအုပ်ချုပ်ရေးကော်မတီကို KIA အုပ်ချုပ်ရေးဆိုင်ရာလမ်းစဉ်တိုင်းဒေသနေတိုင်းဒေသဆောင်ပါဝင်ဖွဲ့စည်းကပြည်သူလူလားတဲ့စနစ်ဖြင့်အုပ်ချုပ်နေသည်ဟုအသိပေးပါတယ်ကချင် self state တွင်လွမြောက်နေမြေရှိမြို့ရွာတချို့မှာစည်းရုံကြီးအဆင့်ဖွင့်လှစ်မရသေးမီစေပေကန်ဖွင့်သွားမည်ဖြစ်ပြီးနန်းဖက်ကမုံမော်နန်းဟိုင်းမှာစည်းရုံကြီးအဆင့်ဖွင့်လှစ်သွားမည်ဖြစ်ကြောင်း KIA တပ်မှုကပြောပါရယ်နန်းဖက်ကစည်းရုံမှာတိုက်ပွဲတွင်ထိခိုက်ပျက်စီးခဲ့တဲ့အဆောက်အုံများကိုပြန်လည်ပြုပြင်နေကြောင်းဖျားနာတဲ့ပြည်သူများကိုအခမဲ့စေကူတာပေးလျက်ရှိကြောင်းနန်းဖက်ကစည်းရုံအုပ်ကပြောပါရယ်စေကူတာစည်းကိုလည်းမကောက်ခံသေးဘူးကိုတက်နိုင်သလောက်အလူငွေထည့်လို့ရပါတယ်နောက်လာတွေမှာတော့ခွဲစိတ်ကူတာတာမကတက်မှန်တွေပါရိုက်လို့ရမှာဖြစ်ပါတယ်ဟု KIO ၏နန်းဖက်ကစည်းရုံအုပ်ကပြောပါတယ်ပညာရေးကဏ္ဍမှာလည်း KIO အစိုးရရဲ့ပညာရေးသင်ယူညွန့်တဲ့အတိုင်းဆက်လက်တင် जा ပေးမည်ဟုဆိုပါတယ် KIO သည်2023အောက်တိုဘာ18ရက်မှစ၍ကချင်နယ်ရှမ်းမြောက်ရှိစစ်ကောင်စီတက်စကန်များကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာတက်စကန်တရာကျော်နဲ့မြို့တချို့ကိုသိမ်းပိုက်ရရှိခဲ့ကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့စစ်မှုထမ်းဥပဒေကြောင့်တောင်ပိုင်းစစ်ဒေသတွင်နှစ်လအတွင်းပီဒီရဲဘော်1000နီးပါးရောက်ရှိစစ်တပ်နဲ့ဆင်သွားပြီးရဲဘော်တင်များဆက်လက်ခေါ်ယူလက်ခံနေတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသကနှစ်လအတွင်းပီဒီရဲဘော်1000နီးပါးစစ်တပ်နဲ့ဆင်သွားပြီးဖြစ်ကြောင်းတောင်ပိုင်းစစ်ဒေသကတရားဝင်တဲ့ရင်ထုတ်ပြန်ပါတယ်။အကြံဖက်စစ်ကောင်စီအတင်းအဓမ္မစစ်မှုထမ်းစီရင်ဥပဒေသည်ထုတ်ပြန်၍ပြည်သူအချင်းချင်းတိုက်ခိုက်ရဲမတရားစေခိုင်းခြင်းကြောင့်လူငယ်အများစုဟာနှိစက်ရလွတ်မြောက်နေမြင်များတဲ့သို့တွားရောက်ခိုလုံကလက်နက်ကင်လမ်းစဉ်အားရွေးချယ်လာကြကြောင်းထို့ထက်တွင်ပြည်သူလူထုကိုရှေးရှု၍စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ထွန်းလာရေးအတွက်အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကဖွဲ့စည်းတည်ထောင်ထားသောကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသသို့ဝင်ရောက်ခိုလုံ၍အကြမ်းဖက်စစ်ကောင်စီကိုပြန်လည်ခုခံတွန်းလှန်ရန်ရောက်လာကြသူများရှိကြောင်းသိရှိရပါသည်တောင်ပိုင်းစစ်ဒေသခွဲသုံးအနေဖြင့်ဝင်ရောက်ခိုလုံလာသူများကိုစီးစစ်လက်ခံပြီးအခြေခံစစ်ပညာသင်တန်းများဖြင့်သက်ဆိုင်ရာဌာနအလိုက်ကျွမ်းကျင်မှုသင်တန်းများပို့ချပေးခဲ့ရာပြီးခဲ့တဲ့ဧပြီလနဲ့မေလအတွင်းပြည်သူ့ကာကွယ်တပ်မတော်သားဦးရေ959ဦးမွေးထုတ်ပေးနိုင်ခဲ့ကြောင်းသိရှိရပါသည်အခုတက်ထီတော့ရဲဘော်အသစ်တွေဆက်လက်လက်ခံနေပါတယ်ဟုတောင်ပိုင်းတိုင်းစစ်ဒေသပြည်သူ့ကာကွယ်ရေးတပ်မတော်မှဒေသဆင့်ခေါင်းဆောင်တဦးကပြောဆိုပါရယ်အကြမ်းဖက်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့ပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့ကြောင်းအေဘီလမှစတင်၍လူငယ်များကိုအတင်းကျပ်စစ်မှုထမ်းခိုင်းကလစဉ်စစ်တနန်းများပုံမှန်ဖွင့်လှစ်၍စစ်သားတွေများထောင်ချီစုဆောင်းလျက်ရှိကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ဩစတြေးလျနိုင်ငံသားရေးဝန်ကြီးနဲ့အန်ယူဂျီနိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်တို့မြန်မာရေးဆွေးနွေးတွေ့ဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ဩစတြေးလျနိုင်ငံကင်ဘာရာမြို့မှာဩစတြေးလျနိုင်ငံသားရေးဝန်ကြီးအေဂျီသဟွန်ပန်နီဝေါနဲ့
အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနိုင်ငံသားဝင်ကြီးဒေါ်စမအောင်တို့မြန်မာအရေးတွေးဆောင်ဆွေးနွေးကြောင်းအန်ယူဂျီကတရင်ထုတ်ပြန်ပါတယ်ဇွန်လ၄ရက်နေ့ကင်မာရာမြို့မှာအန်ယူဂျီနိုင်ငံသားဝင်ကြီးနဲ့ဩစတြေးလျနိုင်ငံသားဝင်ကြီးတို့တွေးဆောင်ခဲ့ခြင်းဖြစ်ပြီးအဆိုပါတွေးဆောင်မှုတွင်မြန်မာနိုင်ငံ၏လက်ရှိအခြေအနေများကိုအဓိကဆွေးနွေးခဲ့ကြကြောင်းမြန်မာပြည်သူများအတွက်ဩစတြေ
ဒီမိုကရေစီအုပ်ချုပ်ရေးမှုကိုဖော်ဆောင်မြင့်တင်နိုင်ရန်အတွက်နိုင်ငံတကာအကူအညီများအားအရေးတကြီးလိုအပ်လျက်ရှိဖြစ်ပေါ်နေသောအချက်အလက်တွေပတ်သက်၍ပြည်ပြည်စုံစုံရှင်းလင်းပြောကြားခဲ့ကြောင်းလူသားချင်းစာနာထောက်ထားမှုဆိုင်ရာလူဝဲချက်များကိုဖြေရှင်းနိုင်ရန်လူခွင့်ရေးကိုကာကွယ်စောင့်ရှောက်နိုင်ရန်နှင့်မြန်မာနိုင်ငံတွင်ဒီမိုကရေစီအုပ်ချုပ်ရေးမှုကိုဖော်ဆောင်မြင့်တင်နိုင်ရန်အတွက်
ဒီနေ့ဒီမိုကရေစီပြန်လည်ထူထောင်နိုင်ရေးတို့အပါအဝင်ဩစတြေးလျနိုင်ငံနဲ့ပူးပေါင်းဆောင်ရွက်နိုင်မည်နေပြည်များနဲ့ဆက်လက်၍ဆွေးနွေးခဲ့ပြီးဒေသရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်မှုကိုအထောက်အကူပြုသည့်ငြိမ်းချမ်းတရားဝါပြောတော်ဒီမိုကရက်တစ်မြန်မာနိုင်ငံဖြစ်လာရေးအမျိုးသားညီညွတ်ရေးဆိုရာ၏ခရီးကဝတ်ကိုလည်းရှင်းလင်းပြောဆိုကြောင်းသိရှိရပါသည် ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရန်ကုန်တိုင်းတွင်းရှိရွှေဆိုင်များကိုစစ်ကောင်စီကဆိုင်ဖွင့်မဖွင့်တပ်မတ်စီဖြင့်အရှောင်းဝယ်လုံမလို့စုံစမ်းထောက်လှမ်းနေ၍ရွှေဆိုင်များအပီးပိတ်သိမ်းရမည်အခြေအနေဆက်ရောက်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရန်ကုန်မြို့နယ်လာသာမြို့နယ်နဲ့တောင်ဝင်းမြို့နယ်တွင်မှရွှေဆိုင်ပိုင်ရှင်တချို့ကပြောဆိုကြပါရယ်အကျန်းဖက်စစ်ကောင်စီကဇွန်လ3ရက်နေ့မှစတင်၍ရွှေဆိုင်များထံသို့တပ်ဆိုင်ရာမြို့နယ်ရဲစားရဖမြားမှတဆင့်စုံစမ်းထောက်လှမ်းမှုများလုပ်ဆောင်ကြောင်းရွှေဆိုင်တွင်ရောင်းချသည့်ရွှေဈေးနှုန်းရွှေတဲ့ပစ္စည်းများကိုရောင်းချခြင်းပြန်လည်ဝယ်ယူခြင်းရှိမရှိအခြေအနေများကိုနှင်းစင်လာရောက်စုံစမ်းစစ်
ဆိုင်ကိုလည်းလာတယ်မရောင်းမလဲနဲ့စုံစမ်းနာတွေလည်းလုပ်တယ်ကျွန်တော်တို့ကကောင်းရောင်းကောင်းဝယ်ရွှေရောင်းတာပြမှုလှုပ်ထားတာလည်းမဟုတ်ဘူးသူတို့တတ်မှတ်စီနဲ့မရောင်းရင်လည်းထောင်ချမယ်ဆိုင်ကိုလည်းချိတ်ပိမယ်ရွှေတွေလည်းတိမ့်မယ်နဲ့အမျိုးမျိုးချိန်ချောက်ပြတယ်သူတို့တတ်မှတ်စီနဲ့ရောင်းရင်လည်းကိုကရွှေပြန်ဝယ်မရဘူးရှုံးနေအဲ့ဒီတော့ရွှေဆိုင်ပိတ်ပြဖို့အဓိကစဉ်းစား
ပြင် ရွှေ မြောက် ထုတ် ရောင်း ရဲ့ မြို့နယ် ရဲ တပ်ဖွဲ့က အသိ ပေးလာ ကြောင်း ရွှေ ဆိုင် ပိုင်ရှင် တဦး က ဆို ပါတယ် ရွှေ ဆိုင် ပိတ် မယ် ဆို ရင် လည်း ဘာ ကြောင့် ပိတ် မယ် ဆို တာ အကြောင်း ကြား ရမယ် ပြော တယ် ထွေ အုပ် ရော ရဲ ကို ရော အကြောင်း ကြား ခိုင်း နေ ပြီး တော့ နေ့စဉ် အကြောင်း ဝယ် စည်ရင် လုပ် ပြီး ဘိုင်ဘာ က နေ ပို့ ပေး ပါ လို့ လည်း တောင်း လာ တယ် ဝယ် လာ တဲ့ သူ တွေ ကို လည်း မှတ် ပုံ တင် က စာ မှတ် တမ်း တင် ထား ပါ ပြော တယ် ဟု တောင်ဝင် မြို့နယ် ရွှေ ဆိုင် ပိုင်ရှင် တဦး က ပြော ပါတယ် အကြံဖက် စစ် ကောင် စီ က ရန်ကုန် တိုင်း ရွှေ အသင်း မှာ တဆင့် နေ့စဉ် ရွှေ ဈေး နှုန်း ကို အခောက် ရွှေ တစ် ချပ် သားလ ရင် ငွေကျပ် 48 သိန်း ကျော် ဝင်းချင်မှာ ဈေးနှုန်း သတ်မှတ်ပြီး အရောင်းဝယ် ပြုလုပ်ရန် အမိန့် ပေးထားကြောင်း သိရှိရပါတယ်